မင်္ဂလာမနက်ခင်ပါရှင်နေပြည်တော်မွန်လူဝသားနဲ့ဇလားဗေဒညွှန်ကြားမှုအစည်းအဝေးဌာနမှာ2024ခုနှစ်မေလ15ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မွန်လူဝသားသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနှိမ်ဆုံးအပူချိန်တွေကတော့နေပြည်တော်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မွန်လူဝသားကျူတူမှာဖန်ရရှိတဲ့ပုံရံဘင်္ဂလားပင်လယ်အော်နောက်တောင်ပိုင်းမှာတိမ်ထူထက်နေပြီးကပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှဲငယ်မှတိမ်သင့်သင့်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပီလုံးလုံးလုံးမှာတိမ်နှဲငယ်မှတိမ်သင့်သင့်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့မင်္ဂလာပင်လယ်အော်နောက်တောင်ပိုင်းမှာတိမ်ထူထက်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်နှဲငယ်မှတိမ်သင့်သင့်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းရင်တင်တင်ရှိပါမယ်လိုင်းမြမမြမကံယူနဲ့တချောင်းနဲ့ကန်းလွပင်လေးပင်တို့မှာ၅ပေမှာ9ပေကန်းရှိနိုင်ပါတယ်ဒီကနေ့ညနေတီခမန်းစက်များအနေနဲ့ကတော့ကရင်ပြည်နယ်နဲ့တနင်္သာရီနေ့သားကြီးတို့မှာနေရာကျကျနေကချင်ပြည်နယ်စကိုင်းနေ့သားကြီးရဲ့ထပိုင်းရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနေပြည်တော်ကယားပြည်နယ်ပဲခူးတိုင်းနေ့သားကြီးရန်ကုန်တိုင်းနေ့သားကြီးအင်အာရီတိုင်းနေ့သားကြီးနဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှုထိချုံရွာပြီးစကိုင်းနယ်ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းမကွေးတိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်ထွန်းပါမယ်။နေပြည်တော်နဲ့ဤတဝိုင်းတန်းဒီကနေ့ညနေထိမိုးလွဝသားချင်းနေခမန်းကျမနေရာကွက်ကြားမွေးနေငယ်တီချုံရွာဖွဲရရှိပါတယ်။အမြင့်ဆုံးမူချိန်မှာ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းတန်းဒီကနေ့ညနေထိမိုးလွဝသားချင်းနေခမန်းကျမနေရာကွက်ကြားမုတ်တီကျုံရွာနိုင်ပါတယ်။အမြင့်ဆုံးမူချိန်မှာလေ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေတီမိုးလဝသအခြေအနေခမန်းကျမတိမ်တင့်တင့်ဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ44ဒီဂရီဆယ်စီယပ်113ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းကျမအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေတိုင်းဒေသကြီးနေပြည်တော်နယ်ပဲခူးတိုင်းဒေသကြီးတို့မှာနေအပူချိန်များအနေငယ်တိုးလာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလွယ်သားသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။